မင်္ဂလာနံနက်ခင်းပါခင်ဗျာနေပြည်တော်မိုးလေဝသနဲ့ဇလားပြည်ရာညွှန်ကြားမှုစည်းထဏာမှာ2022ခုနှစ်အောက်တိုဘာလ29ရက်နေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသတင်များကိုတင်ပြပါမယ်ခင်ဗျာဒီကနေ့မနက်6နာရီခွဲချိန်တိုက်ထွာရရှိခဲ့တဲ့အနှိမ်ဆုံးမှုချိန်များမှာနေပြည်တော်နဲ့ရန်ကုန်မြို့တို့မှာ23ဒီဂရီဆယ်စီယပ်83ဒီဂရီဖာရင်ဟိုက်စီနဲ့မန္တလေးမြို့မှာ25ဒီဂရီဆယ်စီယပ်89ဒီဂရီဖာရင်ဟိုက်တို့ဖြစ်ကြပါတယ်ဒီကနေ့မနက်6နာရီခွဲအချိန်မိုးလေဝသကြိုတုမှာဖမ်းအောင်ရရှိတဲ့ပုံအရကပ်ပလီပင်လယ်ပြင်မြောက်ပိုင်းနဲ့မင်္ဂလာပင်လယ်ရောနောက်လယ်ပိုင်းတို့မှာတည်ရင်တင်းငယ်ဖြစ်ထွန်းနေပြီးကပ်ပလီပင်လယ်ပြင်တောင်ပိုင်းနဲ့ကြံမင်္ဂလာပင်လယ်တို့မှာတည်ရင်တင်းတင်းမှာအသိထူထက်နေပါတယ်မြန်မာနိုင်ငံပေါ်မှာတော့မြို့ဝကျွန်းပေါ်ဒေသတွေမှာတည်ရင်တင်းငယ်ဖြစ်ထွန်းနေပြီးကြံဒေသတွေမှာတည်ရင်တင်းတင်းမှာအသိထူထက်နေတာကိုတွေ့ရပါတယ်အခုမြင်တွေ့နေရတဲ့တိုင်းတိုင်းကတော့ဗီယက်နိုင်ငံအောက်ပိုင်းကမ်းခြေပေါ်မှာတည်ရှိနေတယ်အကောင်နဲ့လေဖျားနဲ့ဒေသကြောင့်ပဲဖြစ်ပါတယ်မင်္ဂလာပင်လယ်ရောအချိန်ကြီးကတော့ကပ်ပလီပင်လယ်ပင်မြောက်ပိုင်းနဲ့မင်္ဂလာပင်လယ်ရောနောက်လယ်ပိုင်းတို့မှာတည်ရင်တဲငယ်ဖြစ်ထွန်းနေပြီးကပ်ပလီပင်လယ်ပင်တောင်ပိုင်းနဲ့ကြံမင်္ဂလာပင်လယ်ရောတို့မှာတည်ရင်တင်းတင်းမှာအသိထူထက်နေပါတယ်မြန်မာပင်လယ်ပင်မှာလှိုင်းတဲငယ်မှာလှိုင်းတင်းတင်းရှိပါမယ်လှိုင်းမြင့်မှာမြန်မာကမ်းရိုးတစ်ချောင်းနဲ့ကမ်းလွန်ပင်လယ်ပင်တို့မှာ၄ဘီမှ၆ဘီခန့်ရှိနိုင်ပါတယ်ဒီကနေ့ညနေထိခံမှန်းချက်များအနေနဲ့ကတော့စကိုင်းနေဒါကြီးချင်းပြည်နယ်မန္တလေးလိုက်နေဒါကြီးရှမ်းပြည်နယ်ကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒါကြီးတို့မှာနေရာကျကျနဲ့ကချင်ပြည်နယ်မကွေးတိုင်းဒေသကြီးရခိုင်ပြည်နယ်အေရော်တိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးပဲခူးတိုင်းဒေသကြီးနေပြည်တော်နယ်ကယားပြည်နယ်တို့မှာနေရာကွက်ကြားမိုးထစ်ချုံရွာပါမယ်နေပြည်တော်နယ်ဤတဝိုက်တွင်ဒီကနေ့ညနေထိမိုးလေဝသအခြေအနေခံမှန်းချက်မှာနေရာကွက်ကြားမိုးထစ်ချုံရွာနိုင်ပါတယ်အမြင့်ဆုံးမှုချိန်မှာ33ဒီဂရီဆယ်စီယပ်61ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။ရန်ကုန်မြို့နယ်ဤတဝိုက်တွင်ဒီကနေ့ညနေထိမိုးလေဝသအခြေအနေခန့်မှန်းချက်မှာလည်းနေရာကွက်ကြားမိုးထစ်ချုံရွာနိုင်ပါတယ်။အမြင့်ဆုံးမှုချိန်မှာ34ဒီဂရီဆယ်စီယပ်63ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်ဤတဝိုက်တွင်ဒီကနေ့ညနေထိမိုးလေဝသအခြေအနေခန့်မှန်းချက်မှာနေရာကွက်ကြားမိုးထစ်ချုံရွာပါမယ်။အမြင့်ဆုံးမှုချိန်မှာ33ဒီဂရီဆယ်စီယပ်61ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။နောက်နှစ်ရက်အတွက်ခံမှန်းချက်အနေနဲ့ကတော့ကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာကျကျမှနေရာစိတ်စိတ်မိုးထစ်ချုံရွာနိုင်ပါတယ်။အခုတင်ပြခဲ့တာကတော့ဒီကနေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသတင်များပဲဖြစ်ပါတယ်။ကိုစိတ်နှပြကျန်းမာချမ်းသာကြပါစေခင်ဗျာ။